အားလုံးပဲမင်္ဂလာပါကျွန်တော်နာမည်ဒန်နီပါအခုကျွန်တော်ဂိုင်ထားတဲ့နာရီကိုချင်းစနိုးနဲ့ Pepsi လို့ခေါ်ပါတယ်ဘာလို့လဲဆိုတော့ Bezel ဘောကအနီရောင်နဲ့အပြာရောင်ကြောက်မှုပဲဖြစ်ပါတယ်ငယ်ငယ်တုန်းကနာရီအကြောင်းမသိရင်တုန်းကတော့ဒီလိုမျိုးနာရီတွေလူတွေလက်ပေါ်မှာတွေ့ရင်ကျွန်တော်စဉ်းစားမိတယ်ဟာဘာလို့တာလဲကလေးဆန်လိုက်တာပေါ့ဒီဒီဇိုင်းရဲ့ function ကိုလည်းနားလေတီကျွမ်းတဲ့အချိန်မှကျွန်တော်က Pepsi မှ Pepsi ပဲဖြစ်သွားပါတယ်ဒီ Bezel ကအရန်ကို symbolic ဖြစ်ပါတယ်1953ခုနှစ်မှာနာမည်ကြီးလေကြောင်းလိုင်း Pan American Airlines ကနေ Rolex ကိုသူတို့လေယာဉ်မှုတွေအတွက် local နဲ့ second time zone နှစ်ခုလုံးကိုတခါတည်းကြည့်လို့ရမယ့်နာရီကိုထုတ်လုပ်ဖို့ကမ်းလှမ်းခဲ့ပါတယ်။1955ခုနှစ်မှာအရန် iconic ဖြစ်တဲ့ Rolex GMT Master Model ကိုထုတ်ပေးခဲ့ပါတယ်။ local time အခုရောက်ရှိတဲ့ဒီနေရာအချိန်နဲ့ second time zone ကိုအလွယ်တကူကြည့်လို့ရအောင်လုပ်ပေးခဲ့ပါတယ်။အနီရောင်လက်တံကတော့ GMT hand လို့ခေါ်ပြီး second time zone ကိုပြပေးပါတယ်။ပုံမှန် hour နဲ့ minute hands တွေကတော့ local time zone ကိုပြပေးပါတယ်။ second time zone က bezel ပေါ်မှာပါတဲ့ 24 hour ကိုဖော်ညွှန်းပြီးအချိန်ပြပေးပါတယ်။အပြာရောင်က Asian နဲ့ညကိုဖော်ပြပြီးအနီရောင်ကတော့နေထွက်တဲ့အချိန်မနက်6နာရီမှည6နာရီအထိပြပေးထားတာဖြစ်ပါတယ်။အဲဒါကြောင့်ဒီ color combination ကိုအသုံးပေးထားတာပါ။ဒီနာရီကိုတခြားအသုံးပြုတတ်ရင် 3 time zone တခါလေးကြည့်လို့ရပါတယ်။အခုကျွန်တော် review လုပ်ပေးမယ့်နာရီကတော့2018မှာ introduce လုပ်ခဲ့တဲ့ Pepsi GMT Master 2ပဲဖြစ်ပါတယ်။ဒီနာရီရဲ့ positive တွေကိုအရင်စပြောပြပါမယ်။နံပါတ်1 build quality အရင်ကောင်းပါတယ်။ဒီနာရီကိုလက်ပေါ်တင်လိုက်တာနဲ့ very solid feeling ရပါတယ်။ကြည့်ရတာလည်းအရင်ကိုဆွဲဆောင်မှုရှိပါတယ်။တယောက်နဲ့တယောက်တော့အမြင်အကြိုက်ချင်းနဲ့လုံးဝတူချင်မှတူမှာပါ။ဒီ colorway ကိုမကြိုက်ဘူးဆိုရင် All Black GMT နဲ့ Batman လို့ခေါ်တဲ့ Black and Blue GMT နှစ်မျိုးလဲ choice ရှိပါတယ်။နာယီဝတ်လိုက်တာနဲ့သူ့ရဲ့ weight ကိုလေးလေးပင်ပင်ခံစားရပြီး Crown တို့ Bezel Action တို့ operate လို့က quality feeling အပြည့်ရှိပါတယ်။ Size ကလည်းအရင်မကြီးဘူး။လူတော်တော်များများလက်နဲ့မကြီးမသေးပါပဲ။ဒုတိယ positive ကတော့ movement ပဲဖြစ်ပါတယ်။ဒီ GMT Master 2မှာတုံးထားတဲ့ set က upgraded movement ကိုတုံးထားတဲ့အတွက် 70 hour power reserve ရှိပြီးအရင် generation တွေထက် shock resistant ပိုခံနိုင်ပါတယ်။တတိယ positive ကတော့ 5 link jubilee bracelet တုံးထားတဲ့အတွက် Pepsi အရောင်နဲ့ပိုလိုက်တယ်ထင်ပါတယ် Oyster bracelet နဲ့ဆိုရင်နည်းနည်းလေး나이ရဲ့ stance ပုံစံကမြုပ်သွားတယ်လို့ခံစားရပါတယ် Post model ပေါ်မှာ jubilee bracelet ကိုတုံးထားတော့အခြေအနေမျိုးစုံနေရာမျိုးစုံမှာဝတ်လို့ရတယ်လို့ခံစားရပါတယ် dressy body casual versatile အရင်ဖြစ်ပါတယ် micro adjustment ကလည်း bar tools မှာမလိုဘဲနဲ့5mm လောက်ကိုတခါတည်း adjust လုပ်လို့ရပါတယ် modern rolex တွေရဲ့ bracelet တွေကတော့နာရီလောကထဲမှာသူ့ထက်ဈေးကြီးတဲ့နာရီတွေနဲ့တောင်ရှင်လို့ရပါတယ်သရုတ်ထ positive check ကတော့ GMT function ပါပဲ GMT ပါတော့အခြား function တွေထက်အများကြီးပိုသုံးဝင်ပါတယ်အထူးသဖြင့်ဖြည်းအရန်သွားတဲ့လူတွေအတွက်ပေါ့နိုင်ငံတကာနိုင်ငံနဲ့ကူးရင်အချိန်ပြောင်းရတာအရန်ကိုလွယ်ကူတယ်ပုံမှန် GMT မဟုတ်တဲ့ set တွေဆိုရင်90နာရီလောက်ကနေမနက်4-5နာရီလောက်ထိအိပ်ပြောင်းရင်အခက်မတင်ဆက်ပြတ်တတ်ပါတယ်ဒီ model မှာ date ကိုအရှည်ရောနောက်ရောကြိုက်တယ်လို့ရွှေ့ပြောင်းလို့ရပါတယ် power hand ကိုတီးတန့်ပြောင်းဖို့လွယ်ကူအောင်လုပ်ထားတဲ့အတွက်ပေါ့နော်အရန်ကိုအသုံးဝင်တဲ့ feature ပဲဖြစ်ပါတယ်နောက်ဆုံး positive feature ကတော့ ceramic bezel ပဲဖြစ်ပါတယ် ceramic ဖြစ်တဲ့အတွက်အပွန်းဆင်းအရောင်ကျွတ်ခြင်းလုံးဝရှိမှာမဟုတ်ပါဘူး numeracy ထဲမှာလည်း platinum deposit လုပ်ထားပါတယ် ceramic bezel ကတော့ patina ကြိုက်တဲ့လူတွေအတွက်တော့ negative point ကြီးဖြစ်ပါတယ်ကျွန်တော်တော့လည်းဒီဟာ first negative လို့မြင်ပါတယ် Rolex ရဲ့အခေါ် Cerachrome ကအရောင်ကိုအပြာက dark blue ဘက်နည်းနည်းရောက်ပြီးတော့အနီကတော့ကြက်သွေးရောင်ဘက်ကိုနည်းနည်းတန်းသွားပါတယ် original iconic Pepsi color နဲ့နည်းနည်းအရောင်လွဲသွားပါတယ်ကျွန်တော်ကတော့1959ခုနှစ်ကစထုတ်တုန်းက Bakelite bezel technology ကိုမကွဲအောင် technology အစ်စ်နဲ့ထုတ်လုပ်နိုင်ရင်တော့အကောင်းဆုံးဖြစ်မယ်လို့တော့ထင်ပါတယ် bezel ball က number 2လဲ loom line ပိုကောင်းပါတယ်ဒုတိယ negative ကတော့ sapphire crystal တုံးထပေမဲ့လဲ anti reflective coating လုံးဝမတုံးတော့ပါဘူးအရောင်အရန်ပြန်ပါတယ်သူ့ထက်ဈေးပေါ်တဲ့နိုင်တွေတောင်ခံသားရဲ့အတွင်းရောအပြင်ရော AR coating တုံးထပါတယ်ဒီမှာ AR coating မရှိတော့အထက်က black lacquer dye ကိုအလင်းပြန်တဲ့အခါတိတ်ချောင်မမြင်ရပါဘူးနံပါတ်3 negative အချက်ကတော့ GMT movement ဖြစ်တဲ့အတွက် date ကိုတီးတက်ပြောင်းလို့မလွယ်ပါဘူး our hand ကို24နိုင်လှည့်ပြီးမှ date ကိုအရှိတိုးနောက်ဆုတ်လုပ်လို့ရပါတယ်အခါတလေကြတော့လေ positive ကနေ negative ပြန်ဖြစ်သွားပြန်ရော previous generation GMT master တုန်းကကြတော့ instant date change လုပ်လို့ရပြီး our hand ကို independently ပြောင်းလို့မရပါဘူးနှစ်ခုလုံးတော့ဘယ်ရနိုင်မလဲပေါ့မရနိုင်တာတွေတန်တနေရင်းနဲ့ပဲနောက်ဆုံး negative အချက်ကိုပြောပြချင်ပါတယ်အဲ့ဒါကတော့ဒီနာရီကို Rolex ဆိုင်မှာတောင်
ဝယ်ဖို့တော်တော်ခက်ပါတယ်ဒီမန်းကအရင်များကြီး supply လည်းမလုပ်ပေးနိုင်တာလားဒါမှမဟုတ်ရင်ဒီလိုအခြေအနေဖြစ်အောင် Rolex ကထိန်းပြီးထုတ်နေတာလားတော့မသိပါဘူးဒီနိုင်ကိုဝယ်ခြင်းတော့ပြင်မှာပေါက်ဈေးကဆိုင်ရောင်းဈေးထက်တစ်ဆကွဲနှစ်ဆလောက်ထိပေးဝယ်ရပါတယ်ဒီကုန်းချုပ်ရမယ်ဆိုရင်တော့ GMT Master 2ကိုဆိုင်ရောင်းဈေးနဲ့ရရင်တော့လုံးဝမစင်စားပဲဝယ်တင်ပါတယ်ဝယ်ရင်လည်းတန်တယ်ဆိုင်ရောင်းမယ်ဆိုရင်လည်းအမျက်ကတေချာနေပြီးသားပဲအပြင်ပေါက်ဈေးနဲ့ဝယ်မယ်ဆိုရင်တော့တေချာစင်စားတင်ပါတယ်အလုံးမဲ့ကျေးဇူးတင်ပါတယ်